ုံပြည်နယ်မௌရမပင်လယ်ခွေကျယ်ပြန့်စွာအတုံးချရေးစီမံခန့်ခွဲမှုစီမံချက်ပေါ်ပေါက်လာရေးပထမအကြိမ်တွဲဆုံညှိနှိုင်းပွဲကိုမေလ30ရက်နေ့မနက်9နာရီအချိန်မွန်ပြည်နယ်မော်လမြိုင်မြို့ကန္နာလမ်းမှာရှိတဲ့ငွေမိုးဟိုတယ်မှာကျင်းပခဲ့ပါတယ်။တွဲဆုံညှိနှိုင်းပွဲကိုမွန်ပြည်နယ်အစိုးရအဖွဲ့ဝင်တယံဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဒေါက်တာမင်းကြည်ဝင်းမွန်ပြည်နယ်လွှတ်တော်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကာကွယ်စောင့်ကြည့်ရေးကော်မတီဥက္ကဋ္ဌဒေါက်တာအေးစံနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့တွေတက်ရောက်ခဲ့ပါတယ်။မွန်ပြည်နယ်အစိုးရတယံဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဒေါက်တာမင်းကြည်ဝင်းကလက်တလောအစီရင်ခံချက်တွေအရမௌဒမပင်လယ်ခွေဒေသမှာဂေဟစနစ်များထိခိုက်ပျက်စီးနေပြီးငါးပမာဏကျဆင်းနေတာကိုညွှန်ပြနေပြီးဝင်းဝင်းနဲ့ဒေသအနေပြည်သူလူထုရဲ့အတမွေးဝမ်းကြောင်းမှုနဲ့ငါးလုပ်ငန်းအပေါ်မှာမှီခိုနေရတဲ့ပုဂ္ဂလိကကဏ္ဍရေရှည်လုပ်ကံနိုင်ရေးအတွက်ကိုပါချိန်ချောက်နေတယ်လို့ပြောကြားခဲ့ပါတယ်။စီမံခန့်ခွဲမှုအလွဲများနဲ့ယာတိဥရုအပြောင်းလဲတွေဟာလည်းဂေဟစနစ်ရဲ့ရက်ရွာတွေအပေါ်မှာမိုးခေါင်ခြင်းကမ်းပါပြူခြင်းရေလွှမ်းမှုခြင်းအစရှိတဲ့သဘာဝဘေးအန္တရာယ်တွေထပ်လောင်းဖြစ်ပေါ်နေကြောင်းလှုပ်ဆောင်တင်တာကိုမလှုပ်ဆောင်ပါကမௌဒမပင်လယ်ခွေဒေသယိုယွင်းလာမှုဟာဇီဝမျိုးကွဲများစွာတည်ရှိနေမှုအပေါ်သာမကဒေသစီးပွားရေးအပေါ်မှာပါပြင်းထန်တဲ့နောက်ဆက်တွဲပြဿနာဖြစ်ပေါ်လာနိုင်တယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်။ကြောင်းလေးနေရာလေးပဲဒီဒေသစနစ်ဒီကိုမုခမှုကမ်းပါပြူမှုဒီမှာမှုဆိုင်အဲဒီနယ်ရဲ့တာတော့ဉာဏ်ရပါတယ်ဒီချိန်မှာကျွန်တော်တို့တွေလုံးဒီလုံးထိုက်ကြမှုမလို့ဆောင်ပေးဘူးဆိုချင်းဘုံဘာပြနေပြီခါပူရောလူရင်းလာကနေညာဇီဝမျိုးဝင်များစွာစီရှိနေမှုပေါ်ပါလေပဲပြင်းထန်တဲ့နောက်ဆက်ပေးပြဿနာတွေကိုကျွန်တော်တို့ဉာဏ်ဆိုင်နိုင်ရမှာဖြစ်ပါမௌဒမပင်လယ်ခွေဟာဒေတာရင်းနဲ့နိုင်ငံတကာမှာပါတမူထူးခြားတဲ့ဖြစ်စဉ်တွေရှိတဲ့ရေတိမ်ရေဝတ်ဒေတာတစ်ခုဖြစ်ပြီးကမ္ဘာပေါ်မှာရှင်သန်မှုအရှိဆုံးမြေဝန်းဒေတာများထဲမှာပါဝင်ပါတယ်။ဒါအပြင်မျိုးစိတ်ပေါင်းများစွာနဲ့နှုတ်ဝိုင်းရေညောင်းငှက်လိုမျိုးမျိုးတုံးလူမတက်ဘေးအန္တရာယ်ကြာရောက်နေတဲ့ငှက်မျိုးစိတ်များစွာလည်းနေထိုင်ကြက်စားရာဒေတာဖြစ်ပါတယ်။မွန်ပြည်နယ်မௌဒမပင်လယ်ခွေကျယ်ပြန့်စွာအတုံးချရေးစီမံခန့်ခွဲမှုစီမံချက်ပေါ်ပေါက်လာရေးပထမအကြိမ်တွဲဆုံညှိနှိုင်းပွဲကိုမေလ30ရက်နေ့နဲ့31ရက်နေ့နှစ်ရက်တာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။